မင်္ဂလာပါကျွန်တော်နာမည်ဆွေးပါကျွန်တော်ဒီနေ့မှာဖုန်းစနေပြီးအဓိကစီစဉ်တင်ဆက်တဲ့ short.com.mm ရဲ့ Black Friday ဆိုတဲ့ online ဈေးရောင်းပွဲတွေအကြောင်းကျွန်တော်ပြောပြချင်ပါတယ်အဲ့ဒီဈေးရောင်းပွဲတွေကဆိုရင် November 22ရက်နေ့ကနေ November 30ရက်နေ့ချင်းမှာမှာဖြစ်ပြီးအဲ့ဒီပွဲလေးမှာလူသုံးကုန်ပစ္စည်းများနဲ့ fashion ပစ္စည်းများကို90ရာခိုင်နှုန်းအထိအထူးလျှော့ဈေးများနဲ့ရောင်းချပေးတော့မှာဖြစ်ပါတယ်အဲ့လိုအထူးလျှော့ဈေးများနဲ့ရောင်းချပေးတော့မယ်အပြင်ဝယ်ယူတဲ့ပစ္စည်းတိုင်းရောလည်းအိမ်နဲ့ရောက်ပို့ပေးမှာဖြစ်တဲ့အတွက်လက်လွတ်မခံနိုင်တဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်အခုကျွန်တော်အဲ့ဒီဈေးရောင်းပွဲတော်လေးရဲ့ gift voucher များကိုဘယ်လိုရယူနိုင်လဲဆိုတာကျွန်တော်နည်းနည်းပြောပြသွားပါမယ်အဲ့ဒီ gift voucher များကိုရဖို့အတွက်ကျွန်တော်အခုအရင်တိုင်းပဲ game တွေတခုကစားကြပါမယ်ကဲဘယ်လိုလဲဆိုတော့ကျွန်တော်ကြည့်လိုက်ရအောင်ကဲအခုကျွန်တော် game လေးကိုကစားလိုက်ရအောင် game လေးကဘယ်လိုလဲဆိုတော့ကျွန်တော်မှာအခုဖဲချက်လေး၄ချက်ရှိရပါတော့အဲ့၄ချက်တော့ပါလေဆိုဒီ၄ချက်ပေါ့ဒါ down လို့ခေါ်တဲ့ diamond လေးရဲ့ညင်းလို့ခေါ်တဲ့ club ရဲ့ heart ရဲ့ဒီ space လေးပေါ့ okay ကျွန်တော်အဲ့၄ချက်ကိုပါလို့လာမယ်ဒီလိုလေးထားလိုက်ဟုတ်ပြီအဲ့ဒီဖဲချက်၄ချက်ပြင်ကျွန်တော်မှာလည်းအချွေးစီ၄စီရှိတယ်အဲ့၄စီကပါလေဆိုတော့ကျွန်တော်ရှင်းပြဒါတော့အဲတေးဥစီပေါ့ဒါတော့ငွေစီခြေစီပင်သားလေးရောအယူကောင်းလေး okay အခုပါလို့လာကျွန်တော်အဲ့၄ခုကိုအချွေးစီ၄စီကိုပေါ့နော်ရောပြီးတော့တစီစီချင်းစီကိုဒီအီဒီရဲ့အောက်မှာကျွန်တော်ထားလိုက်โอเคအခုမိကုံကတော့ဘာလဲဆိုတော့ဘယ် A အောက်မှာဘယ် A အပွင့်ရအောက်မှာဘယ်အကျွေးစီရှိလဲဆိုတော့ဖြေရပါမယ်အဲ့ဒီဟာကိုမှန်မှန်ကန်ကန်နဲ့ဖြေနိုင်တဲ့လူအားလုံးကိုကျွန်တော်တို့ဒီ short.com.mm မှာနေပြီး gift voucher များကိုပေးတော့မှာဖြစ်ပါတယ်